မင်္ဂလာပါခင်ဗျာစတင်ပါလာတတိယပတ်အတွက်သိစရာကြည့်စရာ RFA ဟိယိုင်အောင်ရုပ်တံအစီအစဉ်ကိုစပြီးထုတ်လွှင့်နေပါပြီဒီတစ်ပတ်အစီအစဉ်မှာစစ်ကောင်စီနဲ့တော်လန်ရေးအဖွဲ့တွေတိုက်ပွဲတွေပိုပြင်းထန်လာမလားဆိုတာပထမဆုံးကြည့်ရှုရမှာပါဒီအကြောင်းနဲ့တူတရုတ်ကနယ်စပ်ဂိတ်တွေကိုပိတ်လိုက်သလိုစစ်ကောင်စီကလည်းဆေးဝါးတည်ယူမှုတွေကိုပိတ်ပင်ထားလို့ဒေသခံတွေအခက်ကြုံနေရတဲ့အကြောင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာဒေသခံတွေစုပေါင်းဖွင့်လှစ်ထားတဲ့အခမဲ့ဆေးကန်းဟာတခုတည်းသောအားကိုးစရာဖြစ်လာတဲ့အကြောင်းတွေကိုထုတ်လွှင့်သွားဖို့ရှိပါတယ်။အဲဒီနောက်မှာတော့ရန်ကုန်တိုင်းတာမွေမြို့နယ်က900ကျပ်တန်ထမင်းဆိုင်အကြောင်းနဲ့မဲဆောက်မြို့က PTA စာတင်ကျောင်းဟာမြန်မာကျောင်းသားတွေတင်မကထိုင်းအထက်တန်းကျောင်းတွေမှာပါတင်တန်းတွေပို့ချနေတဲ့အကြောင်းကိုလည်းထုတ်လွှင့်ဖို့ရှိပါတယ်။အဲဒီနောက်ထိုင်းနိုင်ငံကတတိနယ်ပွင့်လန်းချစ်တော်ပန်းများရန်မုံငွေရုပ်ရှင်ပြပွဲအကြောင်းနဲ့ထိုင်းနိုင်ငံကရွှေပြောင်းမြန်မာကလေးတယောက်ရဲ့ဖြတ်သန်းမှုအကြောင်းတွေကိုလည်းကြည့်ရှုရမှာပါခင်ဗျာ။မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ကိုအကြမ်းဖက်ဖွဲ့တွေအဖြစ်စစ်ကောင်စီကစတင်ပါလာ၂ရက်နေ့ကကျင်းပလိုက်ပြီးတဲ့နောက်ဆွလွတ်လိုက်ရတဲ့နယ်မြေတွေကိုပြန်ရဖို့ကြိုးပမ်းသွားမယ်လို့စစ်ကောင်ဆောင်ကပြောလိုက်ပါတယ်။တစ်ဖက်မှာလည်းညီနောင်မဟာမိတ်အဖွဲ့တွေနဲ့အတူစစ်ကောင်စီကိုတော်လှန်နေတဲ့လက်နက်ကိုင်အဖွဲ့အစည်းတွေကလည်းစစ်ကောင်စီထိန်းချုပ်ထားတဲ့နယ်မြေတွေတိုးရဖို့ထိုးစစ်တွေပြင်ဆင်နေကြပါတယ်။ဒါဟာတိုက်ပွဲတွေမကြခင်ပြင်းထန်လာမဲ့လက္ခဏာလို့လေ့လာသူတွေကပြောပါတယ်။မတ်တီရီမင်းစင်တင်ပြထားပါတယ်ခင်ဗျာ။စစ်ကောင်စီကဆွန့်လွတ်လိုက်ရတဲ့နယ်မြေတွေပြန်ရဖို့လှုပ်သွားမယ်ဆိုပြီးစစ်ကောင်ဆောင်ကစက်တင်ဘာ3ရက်မှာပြောလိုက်ပါတယ်။ရှမ်းပြည်နယ်တောင်ကြီးမြို့ကစစ်ကောင်စီအစိုးရအဖွဲ့ဌာနဆိုင်ရာတာဝန်ရှိသူတွေနဲ့တွေ့ဆုံချိန်မှာပြောလိုက်တာပါ။စစ်ကောင်စီအနေနဲ့သတင်းရတဲ့ပုံမူတည်ပြီးလိုအပ်တာတွေတုံ့ပြန်ဆောင်ရွက်သွားမှာဖြစ်လို့ပြည်သူတွေကိုဘေးကင်းလုံခြုံရေးသတိပြုဖို့လည်းစစ်ကောင်ဆောင်ကပြောခဲ့ပါတယ်။လက်ရှိမှာတိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ကာကွယ်ရေးပူးပေါင်းတပ်တွေကထိန်းချုပ်ထားတဲ့မျိုးပေါင်း88မျိုးရှိသွားပြီလို့နိုင်ငံတကာမြန်မာသတင်းဌာန BNI မြန်မာ Peace Monitor ကဖော်ပြပါဗါရယ်။အာရခတပ်တော် AA ကချင်းပြည်နယ်ပလောဝမြို့နယ်အပါအဝင်ရခိုင်ပြည်နယ်ကမြို့နယ်ထက်ဝက်လောက်စုစုပေါင်း18မျိုးကိုအများဆုံးထိန်းချုပ်ထားတာပါ။ TNLA က17မျိုးနဲ့ဒုတိယအများဆုံး MNDAA နဲ့ KIA က10မျိုးစီနဲ့တတိယအများဆုံးထိန်းချုပ်ထားကြပါဗါရယ်။ဒီလိုမျိုးတွေအများဆုံးထိန်းချုပ်ထားတဲ့မြောက်ပိုင်းသုံးဘွဲ့ဖြစ်တဲ့အာရခတပ်တော် AA တန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့ကိုကန့်တပ်မတော် MNDAA တို့ကိုအကြမ်းဖက်အဖွဲ့အဖြစ်စစ်ကောင်စီကစက်တင်ဘာ2ရက်မှာကျင်ညာခဲ့ပါတယ်ဒီလူတွေကိုမစစ်စမ်းမဆွေးနွေးတော့ဘူးအပြက်ပဲတိုက်မယ်ဆိုပြီးတော့ပြောလိုက်တာပေါ့နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လက်ထက်က AA ကိုအကြမ်းဖက်အဖြစ်ကျင်ညာထားတာကိုဆရာနာသိမ့်ပြီးတလကျော်ကြာ2021 match လ17ရက်မှာစစ်ကောင်စီကပြန်လည်ရုပ်သိမ်းခဲ့ရာကအခုပြန်ပြီး AA အပါဝင်မြောက်ပိုင်း၃ဖွဲ့ကိုအကြမ်းဖက်အဖြစ်စစ်ကောင်စီကပြန်ကျင်ညာလိုက်တာပါတိုက်ပွဲတွေပိုကျဲပြန့်သွားဖို့အတွင်းစီးတဲ့ကိုရောက်လာအထိဖိတ်ခေါ်နေဆိုတော့စကားသာဖြစ်နေပြီဆိုတော့အချက်ပဲလို့တော့ကျွန်တော်တို့ကသုံးသပ်မိပါတယ်တစ်ဖက်မှာလည်းနိုင်ငံအနှံ့ကတိုင်းဟင်းသားလက်နက်ကိုင်အဖွဲ့တွေနဲ့စစ်အာဏာရှင်ဆန့်ကျင်တော်လှန်ရေးတပ်တွေကလည်းနေပြီးတော့မန္တလေးနဲ့ပြင်ဦးတွင်လို့စစ်ကောင်စီရဲ့အချက်ချာကြတဲ့မျိုးကြီးတွေကိုပါထိုးစစ်ဆင်သိမ်းနိုင်ဖို့အတွက်တက်လှမ်းပြင်ဆင်နေကြပါတယ်။ဒီအခြေအနေတွေဟာပြည်ရင်းမှာလာမဲ့လတွေအတွင်းလက်နက်ကင်တိုက်ပွဲတွေပိုပြင်းထန်လာမဲ့အခြေအနေတွေဖြစ်တယ်လို့နိုင်ငံရေးလေ့လာသူတွေကသုံးသပ်ကြပါတယ်ရှင်။ RFA ဟိယိုင်အောင်စီစဉ်ကိုကြည့်ရှုနေရတာပါ။ရှမ်းပြည်နယ်မြောက်ပိုင်းမှာဟိုင်ကင်တဘောတူညီချက်ပြက်ပြဲပြီးတိုက်ပွဲတွေပြင်းထန်လာပြီးတဲ့နောက်ရှမ်းမြောက်ဒေသနဲ့ဆက်ဆက်နေတဲ့နယ်စပ်ဂိတ်တွေကိုတရုတ်နိုင်ငံဘက်ကအပြီးပိတ်လိုက်သလိုစစ်ကောင်စီဘက်ကလည်းဆေးဝါးတည်ယူမှုတွေကိုပိတ်ပင်ထားတာကြောင့်ဒေသခံတွေအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်။ဒီအကြောင်းမတ်သစင်လိုင်းတင်ပြထားပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းမှာတကြော့ပြန်10နှစ်ဆက်ခွန်စစ်စင်ရေးစတင်နေပြီးတဲ့နောက်ဩဂုတ်လကုန်ပိုင်းကစလို့နယ်စပ်ဂိတ်တွေကိုတရုတ်နိုင်ငံကပိတ်လိုက်သလိုစစ်ကောင်စီဘက်ကလည်းလမ်းကြောင်းတွေကိုပိတ်ဆို့ထားတာကြောင့်ဆေးဝါးနဲ့ကုန်ပစ္စည်းပြက်လက်မှုတွေနဲ့ကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာမြို့ပေါင်း21မြို့နဲ့ကျင်စန်းကျော်ချင်းရွှေဟော်ရန်လုံးကျိုင်းမုံကိုနဲ့နန့်ခမ်းစတဲ့တရုတ်နယ်စပ်ဂိတ်၅ခုကိုညီနောင်မဟာမိတ်တပ်ဖွဲ့တွေသိမ်းပိုက်ထားတာပါတရုတ်နိုင်ငံဘက်ကနယ်စပ်ဂိတ်တွေကိုပိတ်လိုက်တာဟာတိုက်ပွဲတွေရအောင်ဖိအားပေးတဲ့သဘောဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်အလားတူစစ်ကောင်စီဘက်ကလည်းရှမ်းမြောက်ဒေသကိုစေဝါတည်ယူမှုကိုပိတ်ပင်ထားတယ်လို့ဆိုပါတယ်ဒါကြောင့်ဒေသတွင်းမှာစေဝါနဲ့ကုန်ပစ္စည်းပြက်လက်မှုနဲ့ကြုံနေရတယ်လို့တမ်းမျိုးသားလုံးမြောက်ရေးတက်မတော့ TNL ပြောခွင့်ရသူလွေးရည်ဦးက RFA ကိုပြောပါတယ်။ဟုတ်ကဲ့လက်ရှိမှာတော့ဒေတာမှာတော့ဆေးဝါးကတော့အခြေအနေကတော့ခက်ခဲနေတယ်လို့ပြောလို့ရပါတယ်ပေါ့လေ။ဒီတရုတ်ဆိုရကလည်းဒီဒီပွေမှုတွေဟပ်ပိတ်ပင်တယ်တခုကဒီစီကောင်စီဘက်ကလည်းဒီမှာတို့ကိုပိတ်ပင်ပါတာဖြစ်တဲ့အတွက်ကြောင့်ဆေးဝါးကတော့လက်ရှိကတော့ခက်ခဲနေတယ်တရုတ်ဟာတွေကပြက်လက်နေတာမျိုးပြလက်ရှိပါတယ်။
ရှမ်းပြည်နယ်မြောက်ပိုင်းမှာကိုကန့်ဝနဲ့ပလောင်ကိုပိုင်အုတ်ချွခွင့်ရဒေသတွေအပါအဝင်မြို့နယ်20ရှိပြီးလူဦးရေ2သန်းနီးပါးနေထိုင်ကြပါတယ်။တရုတ်နိုင်ငံနဲ့စစ်ကောင်စီတို့ရဲ့ပိတ်ဆို့မှုဒဏ်ကိုရှမ်းလွတ်ဒေသခံတွေအားလုံးကြုံနေရတာလို့လည်းပြောကြပါတယ်။ TNL ထိချုပ်ထားတဲ့ကိုခိုင်မြို့မှာတော့ကလေးတွေကောက်ွယ်ဈေးထိုးခွင့်ရဖို့တောင်ခက်ခဲနေတယ်လို့လူကြုံရင်ရအမည်မဖော်လိုတဲ့မြို့ကတယောက်က RFA ကိုပြောပါတယ်။ရှင်လာပိုင်း25လောက်ကတည်းကစပြီးမှတရုတ်ကဟွန်ဒွေဂိတ်တွေအားလုံးပိတ်ပါတယ်ပေါ့နော်။ဆိုတော့အခက်ခဲကပေါင်းဆောင်ပဲ။ကျန်းမာရေးနဲ့ပတ်သက်တဲ့စေဝါတွေကခက်ခဲလာတယ်။အချို့ကျတော့နီလန်းရှာပြီးမှမာယူပြီးမှရောင်းလာလို့ရှိကြတယ်ပေါ့။ဒါပေမဲ့မလုံလောက်ဘူးပေါ့နော်။အာဖြားနာတဲ့အချို့ယောဂါတွေအတက်ကျတော့စေဝါတော့ခက်ခဲတယ်။အင်္ဂလိပ်ကပဲစေးထိုးလာလို့ဘာလို့ဆိုရပါတော့ခက်ခဲတော့ပြီ။ဘင်းကုံစင်းတော့လာစမတန်လင့်တယ်ပေါ့နော်။လက်ကျဆေးဝါးတွေနဲ့ကုန်ပစ္စည်းတွေလည်းဈေးအဆမတန်တက်လာသလိုစံတိတ်ကိုကျပ်နှစ်သိန်းလောက်ထိရှိတယ်လို့လည်းပြောပါတယ်စစ်ကောက်စီဘက်ကလည်းပိတ်ဆို့ဖျက်တောက်ထားတဲ့အတွက်ရေးကြီးတဲ့ဈေးတွေလောက်ပဲတိုးဝှက်ပြီးတည်နေရတယ်လို့ရှမ်းပြည်မြောက်ပိုင်းကအမည်မဖော်လိုတဲ့ဈေးဆိုင်ပန်ရှီတယောက်ကပြောပါတယ်တဲရတာအဆင်ပြေတယ်ဆိုရင်တော့တဲလို့လွယ်တာပေါ့အခုလောလောဆယ်လမ်းမှာကတဲဖို့ကနည်းနည်းအခက်အခဲရှိရခါကျတော့လိုတဲ့ဈေးလောက်အရေးကြီးတဲ့ဈေးလောက်ပဲတဲတာပေါ့လေတရုတ်ဘက်ကဈေးကတော့တချို့ဈေးတွေကတော့ပြတ်တောက်ကုန်တယ်ဟုတ်တယ်သူတို့က 25% လို့ 50% 60% တွေဒါတွေကအကုန်လုံးကတော့ပြတ်တယ်ဒီကိစ္စနဲ့ပတ်သက်လို့မင်းမြတ်နိုင်ဖို့စစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရစီးပွားရေးရာဝန်ကြီးဦးခွန်သိန်းမောင်ကို RFA ကဆက်သွယ်မင်းမြန်းခဲ့ပေမဲ့ဖုန်းလက်ခတ်ဖြေဆိုတာမရှိပါဘူးအလားတူတရုတ်နိုင်ငံဘက်ကနေဆက်ဂိတ်တွေကိုပိတ်ထားတာနဲ့ပတ်သက်လို့ရန်ကုန်မြို့ခြေဆိုင်မြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံကို RFA ကဒီကနေ့ဆက်သွယ်မင်းမြန်းထားပေမဲ့ဒီနေ့ညနေ4နာရီလောက်ထိတစုံတရာအကြောင်းပြန်လာတာမရှိပါဘူးဒေသခံတွေကတော့လမ်းကြောင်းတွေပိတ်ဆို့ပြီးတိုက်ပွဲရပ်ဖို့ဖိအားပေးပေမဲ့လက်တွေမှာတိုက်ပွဲတွေရပ်ဖို့ကခက်ခဲနိုင်တယ်လို့ပြောဆိုကြပါတယ်ရှင်အခုဆက်ပြီး TNL ထိန်းချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့မှာတိုက်ပွဲတွေကြောင့်ဆေးရုံဆေးကန်းတွေပိတ်ထားခဲ့ရပြီးတဲ့နောက်လက်နက်ကြီးကြောင့်ထိခိုက်ဒဏ်ရာရတဲ့အရက်သားတွေတက်ကြီးရွယ်အိုတွေနာမကျန်းသူတွေကူယာမဲ့ခဲ့ကြပါတယ်အခုတော့ဒေသခံတွေစုပေါင်းဖွင့်လှစ်ထားတဲ့အခမဲ့ဆေးကန်းကတခုတည်းသောအားကိုးစရာဖြစ်လာတဲ့အကြောင်းမတ်သစင်လှိုင်ကပဲဆက်ပြီးတင်ပြထားပါတယ်ခင်ဗျာလနဲ့ကြီးကြောင့်တေဆုံးထံရရနေတဲ့ရဲသားတွေကိုပရိုက်တာဖွဲ့တွေကအခမဲ့စီကံကိုပို့ဖို့ပြင်ဆင်နေကြတာပါရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့မှာပြီးခဲ့တဲ့ဇူလိုင်လဆန်းပိုင်းကစပြီးတိုက်ပွဲတွေကြောင့်မြို့ပေါ်ကဆင်းရုံစီကံတွေအားလုံးပိတ်သွားပါတယ်ဒါကြောင့်လနဲ့ကြီးတွေကြောင့်ထိခိုက်ဒဏ်ရာသူတွေတက်ကြီးရွယ်အိုတွေနာမကျန်းသူတွေနဲ့ကိုဝန်ဆောင်တွေအတွက်အခက်ခဲကြုံလာရကနေမြို့ကန်တွေဆီယောင်ဝန်တူနာပြုတ်နဲ့ပရိုက်တာဖွဲ့တွေစုပေါင်းပြီးဒီခမဲ့စည်းကမ်းကိုဖွင့်လှစ်ခဲ့တာပါဇူလိုင်လကနေအခုထိလူပေါင်း900ကျော်ကိုကုသပေးနိုင်ခဲ့တယ်လို့စည်းကမ်းတီထောင်ရာမှာပါဝင်တဲ့တီဘောမြို့နယ်စည်းမချာပရိုက်တာအဖွဲ့ခေါင်းဆောင်ကိုမျိုးကပြောပါတယ်ကျွန်တော်ဒီနေ့ဒီချိန်ခါမှာဖြစ်နေတဲ့အခြေအနေရပါเนาะကျွန်တော်တို့ဒါပြည်သူလူထုတွေကျမကြီးအတွက်မှာကျွန်တော်တို့ဒါအဝေးတွေကိုတွားရတာရှိတာပါเนาะအဝေးတွေကိုတွားရတယ်လွှဲရတယ်ပြရတယ်အဲ့လိုမျိုးတွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့မှာဒါခက်ခဲတဲ့အခက်ခဲတွေကိုကြော်ဖြတ်နေရတဲ့အတွက်ကြောင့် Nasset 20C တွေကိုလည်းဟိုထပ်ဖြည့်ကြတာပေါ့နော်ဖြည့်ရင်လည်းလူနာတွေကလည်းတပြေးပြေးနဲ့ပုံများလာတာပေါ့နော်အဲဒီနေ့နဲ့ဆိုရင်ဒီအခုချိန်နဲ့ဆိုရင်ကျွန်တော်တို့ဒါ2လပြည့်ပြီပေါ့အဲ2လအတော်တည်းမှာကိုကျွန်တော်တို့လူနာပေါင်းကိုအဲဟို900ကျော်ကျွန်တော်တို့ကုသပေးနိုင်ခဲ့ပါတယ်နော်လူနာပေါင်း900ကျော်ကုသပေးပြီးတော့ကျွန်တော်တို့ထိခိုက်ဒဏ်ရာရလူနာတွေအားလုံးကိုလည်းကျွန်တော်ဒီမှာပဲအကုန်လုံးလုံဆောင်ပေးခဲ့နိုင်ပါတယ်တီဘောမြို့ကန်ကိုမင်းမင်းဟာတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်ရင်းစိုင်းကင်မှောက်ပြီးလက်နဲ့ဦးကောင်းမှာထိခိုက်ဒဏ်ရာရခဲ့ပါတယ်။အခုတော့ဒီစည်းကမ်းကသူ့အတွက်ရောသူ့မိသားစုဝင်တွေအတွက်ပါတခုတည်းသောအားကိုးရာဖြစ်နေတာပါ။ကျွန်တော်ဒီရောက်ဖာဒီပူရနာမှာလက်နဲ့ကြီးတလုံးကြာလေကြာတော့လေကွက်ထဲကြာတော့ပေါ့။ကြာတော့သူ့အဆလာဆင်လိုက်တော့သူ့ခြေတော်ကဒီကျွန်တော်တို့ညာဘက်ချမ်းဖြတ်လိုက်ရအောင်ဒီတော့သူကလည်းအမမနေနဲ့တော့ရှောင်းပဲပေါ်ချူကျွန်တော်တို့ပေါ်ချူဖျားရင်ပါခဏဆေးပြီးတော့ရှောင်းအောင်ထရာဂျီနဲ့အက်ဆီဒန့်ဖြစ်တယ်လို့ပြောတာကျွန်တော်လည်းမသိလိုက်ဘူးအဲဖြစ်တဲ့ချိန်ကျတော့ကျွန်တော်လည်းဒရစ်လစ်သွားလေနောက်ရမလားမှာကျွန်တော်လည်းဒရစ်ပြန်ရတာဒရစ်ပြန်ရတော့ကျွန်တော်အိမ်ရောက်နေဒီဟာဆေးဒီပိုင်းကတော့လောက်ပေးလိုက်တော့ဒီဆေးကမှမီးဖွားဖို့အတွက်ကိုဝင်တဲ့အယောက်40ကျော်စင်းပေးထားပြီးအဲ့ဒီအထဲကကိုဝင်ဆောင်15ယောက်ကိုမီးဖွားပေးထားပြီးပါပြီ။ဒါပေမဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်
ကိုဝင်ဆောင်တွေကိုနေရာတွေခွဲပြီးခက်ခက်ခဲခဲမီးဖွာပေးနေရတယ်လို့စီးကမ်းမှာကူညီပေးနေတဲ့တူနာပြုဆရာမနန်းလောင်ခန့်က RFA ကိုပြောပါတယ်လလတ်လလလို့များကျွန်တော်တို့ဒီမှာကျ PHC တသက်ဆေးရတသက်ပေါ့နော်အကယ်၍ရိုးရိုးမွေးတဲ့ခန်းကတသက်လေးဒီမှာလေးတွဲရလေးကရေး train လို့မရရိုးရိုးမရအောင်ဆိုကျွန်တော်ခွဲမွေးတဲ့နေရာလေးကတွားရတာနည်းနည်းထပ်သွားရပါတော့ဒီရဲ့ဝေဟင်ရောမြေပြင်ရောဖြစ်နေတဲ့အချိန်မှာကိုတည်သွားရပါဒီဆေးကမှာဆရာဝန်3ယောက်နဲ့တူနာပြုဆရာမ4ယောက်စုစုပေါင်း9ယောက်နဲ့လည်ပတ်နေပြီးပရိဒါအဖွဲ့တွေကလိုအပ်တာတွေကိုကူညီပေးနေတာပါလိုအပ်တဲ့ဆေးဝါးတွေကိုတော့မြို့ကန်အလှူရှင်တွေအဝေးရောက်စေတနာရှင်တွေကပံ့ပိုးပေးတယ်လို့ဆိုပါတယ်တိုက်ပွဲကာလအတွင်းမှာထိခိုက်ဒဏ်ရာရတဲ့အရက်သား50ကျော်ကိုကုသပေးနိုင်ခဲ့ပြီးဒဏ်ရာတပ်သားကာဇာလူနာတွေကိုတော့လေကြောင်းနဲ့လက်နက်ကြီးအန်ဒီရယ်ကနေလွတ်ရာကိုပို့ဆောင်ထားတယ်လို့တီဘောမြို့နယ်စည်းမခြားပရိဒ်အဖွဲ့ခေါင်းဆောင်ကိုမျိုးကပြောပါတယ်ကျွန်တော်တို့အခုထိခိုက်ဒဏ်ရာရတဲ့လူကတော့အလုံး52ဦးရှိတာပေါ့နော်အဲ52ဦးကိုတချို့ပြင်းထန်လူနာကတော့ကျွန်တော်တို့ဒီကနေပြီးတော့ဟိုအဲ့ဒီအချိန်မှာကျွန်တော်တို့ကမလွဲမဖြစ်လွှဲရတဲ့လူနာတော့နှစ်ဦးဖြစ်သွားတာပေါ့အဲသူတို့ကတော့အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့တွေးလိုအပ်ချက်လေးဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ဒီနှစ်ဦးပဲလွှဲရတယ်။ကျန်တဲ့လူနာတွေအားလုံးကိုဒီမှာပဲကျွန်တော်တို့အကုန်လုံးစူးစမ်းပြီးကုသပေးသွားတာ။အဲ့ဒီလူနာတွေကိုလည်းကျွန်တော်တို့ကဒီမှာကုသပေးပြီဆိုတာနဲ့သူတို့ကိုဘေးလွတ်ရာနေရာလေးမှာရွှေ့ပြောင်းထားပေးပါတယ်။ရွှေ့ပြောင်းပြီးတော့မှနေ့စဉ်တော့ရောက်ကြည့်ရှုပြီးတော့အဲ့လူနာတွေကိုစီကုသပေးနေတာပါ။လက်ရှိမှာတော့စေကန်အတွက်တွေးလိုအပ်ချက်ကိုဖြည့်နိုင်ပြီဖြစ်ပေမဲ့ဦးကောင်းထိခိုက်သူတွေအတွက်ဓာတ်မှန်ရိုက်ဖို့ဓာတ်မှန်ဌာနနဲ့ဆေးဝါးလိုအပ်ချက်တွေတော့ရှိနေသေးတယ်လို့အဲ့ဒီဈေးကမ်းမှာဈေးကူတပေးနေတဲ့တူနာပြုတွေနဲ့ဆရာဝန်ချို့ကပြောပါတယ်။တီဘောမြို့မှာဇူလိုင်လကနေဩဂုတ်လကုန်ထိလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရက်သား20ကျော်တေဆုံးခဲ့ရပြီးဒဏ်ရာရတဲ့သူ50ကျော်ရှိခဲ့ပါတယ်။တိုက်ပွဲတွေကြောင့်မြို့ကန်1000ကျော်အိုးအိမ်ဆုံးခွာထွက်ပြေးနေကြရပြီးအဲ့ဒီအထဲကလူတစ်ထောင်ဝန်းကျင်လောက်သာနေရက်ကိုပြန်လာနိုင်ချသေးတယ်လို့လဲဒေတာကန်တွေကပြောပါတယ်ရှင်။လွတ်လပ်တဲ့အာရှအသံ RFA ကနေ့စဉ်တင်ဆက်နေတဲ့နောက်ဆုံးရသတင်းတွေအထူးဆောင်းပါးတွေကို Telegram Channel မှာလည်းကြည့်ရှုနားဆင်နိုင်ပါပြီ။ Telegram မှာ RFA Burmese Official လို့ရိုက်ရှာပြီး Join ဆိုတဲ့ခလုတ်ကိုနှိပ်ပြီးရင် RFA သတင်းတွေကိုအချိန်နဲ့တပြေးညီစောင့်မျှော်ကြည့်ရှုနိုင်ပါပြီရှင်။အရာဖေဟီယန်အောင်စီစဉ်ကိုကြည့်ရှုနေရတာပါအထွေထွေအကြက်တဲတွေကြောင့်ကုန်စည်နှုန်းတွေအဆမတန်တက်နေတဲ့အခုခေတ်မှာအမျိုးသမီးငယ်တူကရန်ကုန်တိုင်းတာမွေမှာ900ကျပ်တန်ထမင်းဆိုင်ကိုဖွင့်ထားပါဗျ။အမျိုးသမီးငယ်တူရဲ့စွမ်းဆောင်နိုင်အားကိုအရာဖေဝိုင်းတော်သားကိုနေရင်ကျော်တင်ပြထားပါတယ်ခင်ဗျာ။လူကျင်တဲ့အတွက်ဒီ900လာဆိုင်ကိုခွင့်ခဲ့တာရောင်းခဲ့တာပေါ့နော်အဲ့တော့လူရက်ရှင်လို့မဟုတ်ဘူးလူကုသိုလ်လူကျင်လို့ပြီးတော့ဒီအမျက်ကိုစားကျင်တာမဟုတ်ဘဲတီတီကိုစားကျင်လို့ဒီ900လာဆိုင်ကိုခွင့်ခဲ့တာပေါ့လက်လုံးလက်စားလူရန်စားတချို့အား900ရနေတယ်ထမင်းဆိုင်လေးတစ်ဆိုင်ရန်ကုန်တိုင်းတာဝန်မြို့နယ်ကြောင်မြောင်းရက်ွက်နီဂျောဒလန်းနဲ့ဓမ္မစင်တာလမ်းတောင်းမှာရှိနေပါတယ်မွေလာဝန်ဆိုတဲ့အဲ့ဒီဆိုင်လေးကိုဖွင့်ထားတဲ့သူကအားကောင်းမောင်းတဲ့အမျိုးသားတွေအသင်းအဖွဲ့တွေမဟုတ်ပါဘူးမလူလူဆိုတဲ့အသက်29နှစ်အရွယ်အမျိုးသမီးတစ်ယောက်ပါမလူလူကသူကိုယ်တိုင်လဲအရက်ပြောရဆိုရင်ပလွန်ကောက်တယ်လို့ဆိုတဲ့စွန့်ပစ်ထားတဲ့ပလင်းကုန်ပူးကုန်တွေကောက်ရောင်းပြီးနေထိုင်စားတောက်ခဲ့ရတဲ့ဘဝကိုဖြတ်တန်းရခဲ့ပူပါတယ်ဒါကြောင့်သူ့လိုအခြေခံလူရန်းစားတွေအတွက်ရည်ရွယ်ပြီးဒီကရနှစ်ဆန်အစားလို့ဒီထမင်းဆိုင်လေးကိုဖွင့်နေတာလို့ပြောပြပါတယ်။ဆိုင်ဆဖွင့်တာကတော့ဒီတလာပိုင်း6ရက်2024ပေါ့နော်။အဲ့ဒီကဆိုင်ဆဖွင့်တယ်။ဆိုင်ဆဖွင့်နေတာဒီအသီးရွက်အသားငါးကိုတပွဲ900ကျပ်ကိုတန်းတန်းနဲ့ရောင်းချပေးတယ်။ဒီနေ့ချိန်ထိလည်းဒီဈေးနဲ့ပဲရောင်းပေးတယ်။ပြောင်းလဲဖို့တော့လုံးဝမရှိပါဘူး။ဈေးတင်ပြီးတော့လည်းမရအောင်ရှော့ပြီးတော့လည်းမရအောင်ပေါ့နော်။ဒါပေမဲ့ခင်းကတော့အရင်လောက်မစုံတော့တဲ့ခါကြီးတော့ရှိတော့ရှိတယ်။ဒီထမင်းဆိုင်ကိုတပတ်လုံးပိတ်ရမရှိဖွင့်တာပါလေ။ကြာတာပရိနေမှာတော့စံတအိတ်ချက်နဲ့အသားငါအသီးရွက်တစ်မျိုးစီချက်ပြီးစတုတီတာကျွေးတဲ့အတွက်လူမျိုးဘာသာမျိုးလာပြီးသုံးဆောင်နိုင်ပါတယ်လို့မန်လူလူကပြောပြပါတယ်ဒီလိုလုံနိုင်တာကလည်းသူတယောက်တည်းကြောင့်မဟုတ်ပဲဝန်ထမ်း၃ယောက်နဲ့အသီးမိတ်ဆွေတွေကတက်တက်ကြွကြွကူညီနေတဲ့အတွက်ကြောင့်လို့ပြောပါတယ်ဘာကြောင့်ဟင်းတပွဲကို900နဲ့ရောင်းနိုင်တာလဲဆိုတော့အဲ
900ကျန်တယ်ဘာလို့ရောင်းနိုင်တာလဲဆိုတော့လူလူစေတနာကြောင့်ပဲရောင်းနိုင်တာပါလူလူတို့လိုအခြေခံလူတန်းသားတွေကိုဒီတနတ်စာလေးအစဉ်ပြေစေခြင်းနဲ့ဒီဝမ်းရည်အတွက်ဒီခမင်းတလုံးရဲ့တန်ဖိုးကိုကောင်းကောင်းနားလည်အတွက်ကြောင့်မို့လို့ခုလိုမျိုးအခြေခံလူတန်းသားတွေကိုဒီအစဉ်ပြေစေခြင်းနဲ့ဆန္ဒနဲ့ပဲလူ900ကျန်တယ်ပဲရောင်းချပေးတာပါလက်ရှိကုန်စည်နှုန်းကကစုံရတစီ1000ကျော်ဘဲဥတလုံး600ဖြစ်နေပါတယ်ဒါကြောင့်ဒီဆိုင်မှာအမြင်လိုလိုလာစားဖြစ်တယ်လို့ဖောက်တဲ့တယောက်ဖြစ်တဲ့မအီခိုင်ကပြောပြပါတယ်သူကတေးတက်တယ်ပြီးတော့အသားငါပါတယ်အရွက်လည်းပါတယ်အဲ့လိုပေါ့နော်ဟင်းရေတောင်းငပြည့်တူစီအဆုံးခုခွင်းနေလည်းပါတဲ့အတွက်ကိုကျမတို့ကတန်လို့လာစားဖြစ်ပါတယ်ရှင်ဘုန်းကခုကကုန်စင်းနှုန်းတက်နေချိန်မှာတစ်ထောင်နဲ့လည်းကျမတို့ကဈေးဝယ်လို့လည်းမရဘူးလေအားအကြောင်းမလို့တန်တဲ့အတွက်ကိုဒီမှာလာစားဖြစ်ပါတယ်ရှင်အပြင်မှာကုန်စင်းနှုန်းတွေဘယ်လောက်ပဲတက်တက်ငွေလာဝန်ထမင်းဆိုင်ရဲ့ဈေးနှုန်းကိုမပြောင်းလဲပဲဆက်ပြီးရောင်းနိုင်အောင်ကြိုးစားနေတယ်လို့မလူလူကပြောပါတယ်နည်းဒီဆိုင်လေး900ကျပ်နဲ့ရောင်းနိုင်ဖို့ရယ်ဒီဆိုင်မှာဆိုင်စားဆို900ကျပ်နဲ့ရောင်းနိုင်ဖို့ရယ်ပြီးတော့ဒီကြပါရင်းနေတိုင်းကိုဘယ်လိုမျိုးလူနိုင်ဖို့ရယ်လူလူကအများကြီးကြိုးစားသွားအောင်ပါရေရှည်ဖြစ်နိုင်ဖို့အတွက်ကိုတော့မဖြစ်နိုင်တဲ့ဈာတွေကနေဖြစ်နိုင်အောင်ကြိုးစားသွားပါအောင်ထိုင်းနိုင်ငံမဲဆောက်မြို့မှာရှိတဲ့ PDA စာတင်ကျောင်းဟာဆက်အနာသိမ့်ပြီးနောက်ကျောင်းရွှေ့လာတဲ့မြန်မာကျောင်းသားတွေတင်မကထိုင်းအထက်တန်းကျောင်းတွေမှာပါတင်တန်းတွေပို့ချပေးနေပါတယ်ဒီအကြောင်း RFA သတင်းတော့မဆမ်းမအောင်တင်ပြထားပါတယ်ခင်ဗျာ1 2 3 4 5 6 7 8ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာရှိတဲ့ဒီကျောင်းလေးကို Joy Hawk PTA လို့နာမည်ပေးထားပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ထိုင်းနိုင်ငံဘက်ရောက်လာတဲ့သူတွေကျောင်းနေအွယ်ကလေးတွေကိုလူမှုအထောက်အကူပြုတင်နန်းတွေပေးနေတာပါထိုင်းခြေဆိုင်ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FET ကဒီကျောင်းကိုအကမကထားပြုဖွင့်ထားတာဖြစ်ပါတယ်အာနာသိမ့်မှုတွေဖြစ်ပွားပြီးတဲ့နောက်မှာပေါ့နော်ကိုယ့်ရဲ့လုံခြုံမှု concern တွေကြောက်တော့လကောက်များစွာသောမြန်မာပြည်သူပြည်သားတွေပြီးလာတယ်ပြီးလာတဲ့အခါမှာပေါ့နော်ကလေးတွေအနေနဲ့ကြတော့လဲထိုင်းကျောင်းကို join ဖို့ကြတော့လဲသူတို့အတွက်အဆင်မပြေဘူး Land Grant ကျောင်းတွေမှာကြတော့လဲကျောင်းသားလူကြီးတိုးလာတာ ਨੇ အမြပေါ့နော်ကျောင်းမှာတက်ဖို့ရန်အတွက်အခက်ခဲရှိလာတဲ့လူဖြစ်တဲ့အခါမှာကျမတို့ dry house ကဟောပေါက်လာတာဖြစ်ပါတယ်ကိုတိုင်းပြည်ကထွက်ပြေးရနိုင်ငံမဲ့ဘဝနဲ့အနာဂတ်မျှော်လင့်ချက်ကင်းမဲ့နေတဲ့သူတွေစိတ်ဖိစီးမှုတန်တတစေဖို့ဒီ PD အင်္ဂလီကိုဖွင့်လင့်ထားတာလည်းဖြစ်ပါတယ်ဂီတပကြီးကိုခံပညာမြမယူရာနဲ့နိုင်ငံတကာအကယောဂအချက်ပြုတ်တင်တဲ့လက်မှုတင်နန်းဘာသာစကားစတဲ့တင်နန်းတွေကိုအသက်အရွယ်အပိုင်းချလိုက်တင် जा ပို့ချပေးနေတာပါအခုတော့ဒီ join ဟောက်ဟာမြန်မာကျောင်းသားတွေကိုတမကထိုင်းကျောင်းတွေထိဝင်ဆက်အောင်ကြိုးပမ်းလာနေပါတယ်အခုလက်ရှိမှာတော့ကျမတို့တင်နန်း6ခုနဲ့လုပ်နေတယ်အဲ့ဒါမှာဗာတင်နန်းတွေပါလဲဆိုတော့အမှုပညာနဲ့ပတ်သက်ပြီးတော့မှတော့ဗကြီးဆွဲတာပါတယ်ပြီးရင်vocal ပေါ့နော်အတံပိုင်းဆိုင်ရာသင်ခန်းစာပါတယ်တရောပါတယ်ဂီတာပါတယ်ပြီးရင်ကျမတို့ကိုခန္ဓာအတွက်ပေါ့နော် mix martial art ပေါ့နော်အဲ့ဒီအတန်းပါတယ်ပြီးတော့ဒီ language အနေနဲ့ကျမတို့ပေါ့နော်အင်္ဂလိပ်စကားပြောတင်တန်းလေးကိုပါကျမတို့ဖြည့်ဆက်ပြီးတော့มาပေါ့နော်အဲတိုးချဲ့ပြီးတော့มาတင် जा ပေးနေပါတယ်မဲဆောက်မျိုးကထိုင်းထက်တန်းကျောင်းတွေဖြစ်တဲ့ဆဖဝရိယကွန်မေကုမေပါစတဲ့အထက်တန်းကျောင်းတွေနဲ့လည်းချိတ်ဆက်ပြီးတင်တန်းပို့ချတာတွေရှိနေပြီးတပတ်ကို2ကြိမ်တင်ပေးနေပါတယ် join hawk ကမြန်မာဆရာတွေနဲ့ထိုင်းထက်တန်းကျောင်းတွေချိတ်ဆက်တင် जा တဲ့အခါမှာဘာသာစကားကအခက်အခဲဆုံးဖြစ်ပါတယ်အဓိက challenge ကတော့ကျွန်တော်တို့ဒီဘာသာစကားအခက်အခဲပေါ့နော်ကျွန်တော်တို့ကကြတော့ဒီထိုင်းစကားလည်းကောင်းကောင်းမပြောတတ်ဘူးသူတို့ကလည်းမြန်မာလည်းကောင်းကောင်းမပြောတတ်ဘူးဆိုတော့တခါတလေကြလို့ရှိရင်ကျွန်တော်လက်ဟန်ချင်ရနဲ့ပြောရတာမျိုးရှိရဲတခါတလေမှအင်္ဂလိပ်လိုညက်ပြီးပြောရတာမျိုးရှိရဲတခါတလေကြလို့ရှိရင်လည်းသူတို့ကိုဒီဟာကဘာလဲဆိုပြီးတော့မေးပြီးတော့မှအသင်ပြီးတော့ဒီသူတို့ပြောတဲ့စကားကိုပဲတုံးပြီးတော့မှဒီရှင်းပြရတာမျိုးရှိရဲဟောင်းလုံးเรียนแม่ป่าวิทยาคมครับก็ကျွန်တော်ကတော့ဒီကျောင်းမှာဂီတပညာသင်တဲ့ဆရာတယောက်ဖြစ်တယ်ဗျ။အခုလုပ်နေတဲ့ဂီတသင်တန်းတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပဲအဓိကတာဝန်ယူထားရတာ။အခု join house နဲ့ဆိုလို့ရှိရင်ကျွန်တော်တို့ပူးပေါင်းပြီးတော့ဂီတနဲ့တရောသင်ဖို့အတွက်အခန်းတွေပြင်ဆင်ပေးထားတယ်ဗျ။ကျွန်တော်တက်မှဆိုလို့ရှိရင်ကျောင်းသားအယောက်30လောက်ရှိပါတယ်။သင်တန်းမှာဘာသာစကားပြောတဲ့အခါမှာတော့ဒီမြန်မာလိုထိုင်းလိုပြောဖို့အတွက်နည်းနည်းအခက်အခဲရှိတယ်။ဒါပေမဲ့ဂီတသင်တန်းဖြစ်တဲ့အတွက်ဒီဘာသာစကားကတော့တယောက်နဲ့တယောက်သိအခက်အခဲမရှိဘူးပေါ့ဗျာ။ထိုင်းကျောင်းသားတဦးကလည်း join hall ရဲ့သင်တန်းတွေကအထောက်အကူပြုတယ်လို့ပြောပါတယ်။ဒါကที่ผมเลือกที่มาเรียน violin ก็เพราะว่าแบบကျွန်တော်ဆယ်တန်းတက်နေတဲ့ကျောင်းသားတယောက်ပြအခုတော့တရောပညာကိုအရင်သဘောကျလို့ဒီအတန်းမှလာတက်တာပါ။ပြီးတော့ကျွန်တော် TikTok တွေဘာတွေကနေလဲကြည့်ပြီးတော့သင်တယ်လေ။
Tapi macam nak kurang ya. Tiada dalam kau mahu naik bilik atau jangan mula di join house kan ni biro. Tiada lagi jualan di tempat biro di dalam latar sebuah apa. Biro naga masuk lusian lah jangan lu. Tiada apa lagi pun orang alam niu. Tiada hamil di jangan lu lakukan me. Aku tiada di naro di pada sekarang nama le ram niu nenek rosih bi me. Tengah jenis ya pada jam bilik wine kopi jalan biro. Join house ha. နောက်ထောင်းနှစ်ဆက်သုံးခုနှစ်ကစလို့ထိုင်းထက်တန်းကျောင်းတွေနဲ့ချိတ်ဆက်တင်ကြလာတာဖြစ်ပြီးစတင်တင်ခြင်းမှာတော့ထိုင်းကျောင်းသား၄၆လောက်ပဲရှိပါတယ်အခုတော့ထိုင်းကျောင်းသားအရောက်တရာကျော်ထိတင်ကြပေးနိုင်နေပြီလို့ဆိုပါတယ်အခုနောက်ထပ်ကျောင်းတွေထပ်တိုးချနိုင်ဖို့စီစဉ်နေတယ်လို့လဲကျွမ်းဟောက်တင်တန်းကျောင်းရဲ့ပြင်ပတင်ကြားရေးတာဝန်ခံကပြောပါတယ်ရှင်အာရဖီယာဆက်ပြီးထုတ်လွှင့်နေပါ
ีป่วยจองมัดแท้ๆเองนะองค์การเตรียมจะทำอะไรขึ้นมาตัดที่เนี่ยป่วยแล้วชิดตัวปัญญาเชื่อมมือยุ่งเชิงเปล่าเว่ยท่านนั่งเงียบไปเชื่อมมือพายยูนิเวอร์ซิตี้มาสุดท้ายมาลาชาวเยนีเนี่ยก็เจียมปากเรียนยิงเวนิบ้าไรเดอร์นาจีเฮกูทาริกก์ไรเดอร์มาคังวายกูเร่ดีเอ็นโออินฟินิตี้ไรเดอร์ยิงตีเงารุมังารุเวชีเนี่ยไรเดอร์โซอีทูยกูเร่ดูดกว่าซาเรยุ่งเชิงสแลนดูลีกาโก้ปีตากีราบ้าที่ป่วยกูดูแอนทิงส์อาทิตย์เช้าเนี่ยพายยูนิเวอร์ซิตี้รูปบ้างเชิงปาราพิบาร์เร่แค่นี้เรียบีดูรีโก้จันไห้เนี่ยนุปิญญาทกงนุ่ยเนี่ยเปลี่ยนจูบิวาร์เอตัววันตามีเรลูอาทิตย์เช้าเย่ซีมันคังเวดูเนี่ยลูยิมยิมแมนิจาคุมยาตากับพิบาร์เร่โอ้ดูวันนึงส่วนยี่ปุ่ยยายบอกว่าจันเราดีอาทิตย์เช้าเป็นตัวเสด็จลาบาร์เร่ที่ก้าวเราจันเราดีจะใครเนี่ยประเทศปีบอกว่าจันเราดีต้องไม่แน่เหนียวไปมาดิสันเฮียขันเนี่ยประเทศปีเราดีก้าวเวดูเนี่ยประเทศปีเราดีเข้าแฟนปีมายังบอกว่าเฮียขาเปลี่ยนดิสุสุจินจินเนี่ยส่วนยี่ปุ่ยเสด็จลาบาร์เร่บอกเนาะส่วนอันนี้จันเราดีအဓိကတော့ဘောနော်ကျွန်တော်တို့ဒါပြည်ဝင်မှာရှိနေတယ်ကျွန်တော်တို့ရဲ့ဒီမြန်မာပြည်သူတွေနည်းနည်းပေါ့နော်အခက်အခဲအများကြီးဖြစ်ကြရတယ်ဆိုတော့ဟိုကျွန်တော်တို့အနေနဲ့ဒါဟိုရှောင်တင်းလာတဲ့အမှုပညာရှင်တွေအနေနဲ့ဟိုပတ်ပတ်နိုင်တယ်လို့ပေါ့နော်ကျွန်တော်တို့ဒါပြုလုပ်ထားတဲ့အမှုပညာ product လေးတွေနဲ့ဒီကြီးကြီးတို့ပြန်ပြီးအကျိုးပြုရတဲ့ကိစ္စမျိုးလေးဒါပြုလုပ်ပေးရတဲ့အတွက်ကိုလည်းဒါဒီဝန်အမှုပညာရှင်တွေအားလုံးဒီတိုင်းမှာပါဝင်နေပါတော့ဒီအမှုပညာရှင်တွေကိုယ်စားအားလုံးရဲ့ကိုယ်စားပေါ့နော်ကျွန်တော်ကဝမ်းသာပါတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာပွဲမှာရုပ်ရှင်ဖန်တီးသူတွေနဲ့ပါဝင်တရုပ်ဆောင်ထားတဲ့တရုပ်ဆောင်တွေလည်းတက်ရောက်ပြီးမတရားစကားတွေပြောကြခဲ့တယ်လို့ဖြော်ရည်အစီအစဉ်တွေလည်းပါဝင်ပါတယ်။မြမအစားအသောက်အဝတ်အထည်တွေနဲ့အာတစ်ရှတာကထုတ်လုပ်တဲ့အမတရားပစ္စည်းတွေကိုလည်းခင်းချင်းရောင်းချထားပါတယ်။ဒီဇလန်းတို့တွေထဲမှာရုပ်ရှင်မင်းသားမင်းသမီးမဟုတ်တဲ့တောင်ပန်မျက်နှာသစ်တော်တော်များများပါဝင်တရုပ်ဆောင်ထားကြပါတယ်။အစားပြီးတော့ရိုက်ရဲအချိန်မှာကျွန်တော်အခက်ခဲရောအများကြီးရှိတယ်။ဟောကျွန်တော်တကယ်မင်းသားလည်းမဟုတ်ဘူးဒီလောကထဲမှာရှိနေပြီးမဲ့ဟိုကျွန်တော်ဒီလိုမျိုးတရုပ်ဆောင်တာအခက်ခဲရှိရပေါ့နော်ဟုတ်အဲ့လိုတချို့စားတရုပ်ဆောင်တာပါဒီကျွန်တော်တို့ဒီတော်လိုင်းရေပေါ်နေရာနေပြီးတော့တရုပ်ဆောင်ရတဲ့အတွက်ဟိုသူတို့ရဲ့ဟိုအသင်မြင်စရိုက်တွေပြီးတော့သူတို့ရဲ့စာဟိုနေရုံစားပုံဟာအဓိကစင်ယူနီဖောင်းရဲ့ဟိုသူအဲ့လိုမျိုးဝစ်ဆင်ရတာ ਈ ပေါ့နော်ဝစ်ဆင်ရတဲ့အတွက်ကိုကျွန်တော်တော်တော်ကြီးကိုကြိုးစားပြီးတော့မဖြစ်ရပါတယ်ပြီးတော့ဟိုအဲဒီနေရာကိုတည်ဆောက်ရတဲ့အတွက်လည်းဂုံယူရတယ်ပေါ့နော်ရုပ်ရှင်ပြပွဲကိုဥဆောင်စီစဉ်တဲ့ Do One Things ဟာတခုခုထူးချွတ်တဲ့လူငယ်တွေကိုပွဲထုတ်ပေးပြီးထိုင်းနိုင်ငံမှာဖွင့်ထားတဲ့မြန်မာစားတောက်ဆိုင်တွေကိုအမြဲထောက်ပံ့ကူညီပေးနေတဲ့လူငယ်အဖွဲ့ဖြစ်ပါတယ်အခုရမုံဝင်ပွဲကိုလည်းရခိုင်ပြည်နယ်အတွင်းက IDB မျိုးဆက်သစ်ကလေးငယ်တွေနဲ့အမျိုးသမီးတွေရဲ့စာဝတ်နည်းရေးကိုထောက်ပံ့ပေးနိုင်ဖို့ကျင်းပတာလို့ဆိုပါတယ်။ပွဲကနေရလာတဲ့အကျိုးမြတ်အားလုံးကိုရခိုင်ပြည်နယ်အတွင်းကစစ်ဘေးရှောင်ပြည်သူတွေအတွက်အမိုးအကာရွက်ဖြင့်တဲစားတောက်ကုန်နဲ့တီးနှံမျိုးစေ့တွေလှူဒန်းသွားမယ်လို့ဆိုပါတယ်။ရုပ်ရှင်တွေကဇဝင်ကန်းတွေကိုလက်တွေ့မှာကြုံခဲ့ဘူးတာမို့အဲ့ဒီအချိန်တွေကိုပြန်ရောက်သွားစေတယ်လို့ပွဲတက်ရောက်လာတဲ့မဝီကြီးကသူ့ခံစားချက်ကိုပြောပြပါဗျ။ကိုယ်တိုင်ဖြတ်တန်းခဲ့ရတဲ့အခါကျတော့ဒီရုပ်ရှင်အပူကြည့်ခဲ့နှစ်ကားလုံးမှာပေါ့နော်။ကိုယ်တွေ့အဖြစ်ပြက်တွေလည်းကြုံခဲ့ရတယ်။ပြီးတော့ထောင်တွင်းဖြစ်ပြက်တွေဆိုတော့အော်ငါ့ရဲဘော်တွေကဒီလိုမျိုးကြုံခဲ့ရပါလားဆိုပြီးတော့ဟိုမျိုးလုံးထဲမှာမြင်အောင်ခဲ့ရပေါ့နော်။ဟိုကန်းကူးတာတို့ဒီဘန်းတောက်လျှောက်ဖြတ်တန်းခဲ့ရဆိုကိုယ်ဖြစ်ခဲ့ရရင်တူတဲ့အခါကျတော့အဲ့ဒီအချိန်ကိုပြန်ရောက်သွားတယ်လို့ခံစားရပါတယ်။တတိနဲ့ပွင့်လန်းချစ်တော်ပန်းများရုပ်ရှင်ပြပွဲတွေကိုဂျပန်ဩစတြေးလျအမေရိကန်ပြည်ထောင်စုဂျာမနီကနေဒါနဲ့တောင်ကိုရီးယားနိုင်ငံတွေမှာလှည့်လည်ပြသပြီးခဲ့ပြီဖြစ်ပါတယ်။အခုထိုင်းနိုင်ငံမှာပြုလုပ်တဲ့ပွဲကိုလက်မှတ်အဆောင်ရေး900ကျော်ရောင်းချခဲ့ရပြီးဒီပွဲကနေရန်မုံငွေ300ကျပ်ရရှိခဲ့ပါတယ်ရှင်။ RFA ဟိယန်အောင်အစီအစဉ်ကိုကြည့်ရှုနေရတာပါ။စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံရေးပဋိပက္ခတွေကြားထဲကရုံးထွက်ပြီးထိုင်းနိုင်ငံထဲကိုထွက်ပြေးရောက်ရှိနေတဲ့
ရွှေပြောင်းမြန်မာအများအများရှိနေပါတယ်သူတို့ဟာအထောက်ထားမဲ့ဝင်ရောက်လာသူတွေဖြစ်တာကြောင့်နေထိုင်ရက်တည်ရေးနဲ့ဘာသာစကားအပါအဝင်အခက်အခဲမျိုးစုံရင်ဆိုင်နေရပါတယ်အဲ့ဒီအထက်ကအသက်6နှစ်အရွယ်မတ်တင်းတီရိဆန်ရဲ့အကြောင်းမတ်ရည်မျိုးသူရိုက်ကူးတင်ပြထားပါတယ်ခင်ဗျာအသက်6နှစ်အရွယ်မတ်တင်းတီရိဆန်ရဲ့မိဘနှစ်ပါးဟာအနာသိမ့်မိနှစ်ပိုင်းစစ်တပ်ရဲ့ဖမ်းဆီးမှုတွေကြောင့်ထောင်ထဲမှာတလနီးပါးစီနေခဲ့ရပါတယ်မိသားစုရှေ့ရေးနဲ့ကလေးတွေရဲ့ပညာရေးအတွက်အသက်အန္တရာယ်ကြားကပဲထိုင်းနိုင်ငံဘက်ကို2022ခုနှစ်မှာသူတို့ထွက်ပြေးလာခဲ့တာပါအခုတော့မတ်တင်းတီဆန်ဟာထိုင်းအစိုးရကျောင်းမှာဒုတိယတန်းတက်နေပါပြီထိုင်းနိုင်ငံကိုဆက်ရောက်ချိန်မှာကျောင်းမှာတငယ်ချင်းတွေနဲ့ဆီယာမတွေရဲ့နှိမ်တာခံရလို့မပျော်ခဲ့ဘူးလို့မတ်တင်းတီဆန်ကပြောပါတယ်အဲ့ဆိုသူတို့ကနေနေမြန်မာနဲ့ထိုင်းနဲ့ကိုခွဲခြားတယ်အဲ့လိုမျိုးသူတို့ကအထင်မြန်မာတွေကိုအထင်တော်တော်သေးတယ်သူတို့ထိုင်းနေတော့အဲ့တော့တမီးတီတယ်ဟိုဒါပေမဲ့အခုတော့တီပြီသူတို့ထိုင်းနေလို့တမီးတို့ဗာလဲနေကြသူတို့ထိုင်းနေကိုကိုယ့်ဘာကိုနေကြအဲ့ဒီမှာသူမပြောတဲ့အတွက်ထိုင်းရောက်မြန်မာတွေကိုအကူအညီပေးနေတဲ့ထိုင်းနိုင်ငံသားဖြစ်ပြီးမြန်မာစကားတက်တဲ့ဆရာတယောက်စီမှာနှစ်လတာထိုင်းစာသင်ခဲ့ပြီးတော့နောက်ထပ်ကျောင်းအသစ်မှာတက်ခဲ့တာပါ။တမီးကဘာကိုအားထုတ်ပြီးတော့မေမေကိုမကူညီရတော့တမီးပါတမီးစူးစားပြီးလို့တမီးစိတ်ထဲမှာငါရအောင်ရနိုင်ရမယ်မရရင်မဖြစ်ဘူး။ရရင်ဘယ်နိုင်ငံတွေပါရင်ညာရင်အင်္ဂလိပ်ပဲသုံးတာများတယ်အကြောင်းဆိုတော့တမီးဟွာတွေပါလို့သူမဟာမိခင်ဘာသာစကားဖြစ်တဲ့မြန်မာဘာသာစကားအင်္ဂလိပ်ဘာသာနဲ့ထိုင်းဘာသာစကားတွေကိုတက်ကျွမ်းပြီးတော့ပေသီးအတွက်သင်ချာလဲကျွမ်းကျင်တဲ့အတွက်ထူးချွန်စုတွေရရှိထားပါတယ်သူဒီနိုင်ငံမှာသူရောက်တဲ့အတွက်ကြောင့်မလို့သူကမြန်မာလူမျိုးဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုနှိမ်မှာသူအရန်ကြောက်တော့သူအာသူရောက်တဲ့နေရာမှာသူစူးစမ်းတယ်ပေါ့နော်မတ်တင်းဒီဆန်ဟာတနေ့မုံပိုးထိုင်းဘတ်ငွေ15ဘတ်ထဲကငါဘက်ကိုစူပါတယ်ထိုင်းဆိုရเจ้าမှာတက်ရင်သူဝါသနာပါတဲ့ကလေးကစားစရာဂျယ်လီလေးတွေလက်ပတ်လေးတွေအယုတ်ကလေးတွေလည်းလောက်ရောက်ပါတယ်ထိုင်းနိုင်ငံရှင်းမိုင်မြို့မှာပြောင်းရွှေ့နေထိုင်လာတဲ့မတ်တင်းတီရိဆန်ဟာအဖွာမိဘနှစ်ပါးအသက်3နှစ်အရွယ်မောင်လေးဖြစ်သူတို့နဲ့နေထိုင်ပါတယ်ကလေးတဘာဝအရာဖုံးကြည့်ချိန်ကိုလည်းမိခင်ဖြစ်သူရဲ့ခွင့်ပြုချက်နဲ့ပဲကြည့်ပြီးတော့အားလက်ချိန်မှာမောင်လေးဖြစ်သူကိုလည်းထိန်းချောင်းရပါတယ်။မတ်တင်းဒီရီဆန်ဟာအသက်6နှစ်သားရှိသေးပေမဲ့မိဘတွေကိုအားပေးတဲ့အပြင်မိဘစိတ်ဆင်းရဲအောင်လည်းမလုပ်ဖူးတဲ့အတွက်မယရနာတို့မိသားစုအတွက်ထီးလေးလိုသမီးဖြစ်တယ်လို့ဆိုပါတယ်။ကျမသမီးလေးကကျမပေါ့အရင်ကောင်းပါတယ်။ဘာလို့ဆိုတော့ကျမဒီလိုခက်ခဲနေတဲ့ချိန်မှာတော့ကျမကိုအားပေးရပါတော့ပေးရနေပြီးတော့ဟိုကျမတို့ကထီးလေးပါပဲ။ทีเลียวจมัดดอกอาเลียวขึ้นมาเลยจมัดตะมีเนี่ยดิโอ้ตู้เนี่ยแลนจองเลยนะจมัดโอ้ที่แท้กาวซีจินน่ะบ่เลยနိုင်ငံရေးပြည်ပခါတွေကြားတဲ့ကယုံထွက်ပြီးတခြားနိုင်ငံမှာစစ်ဘေးရှောင်ရင်ရောက်ရှိနေတဲ့ရွှေပြောင်းမြန်မာတွေအနေနဲ့လဲကိုယ်ကလေးမျက်နှာမငယ်ဖို့ပညာရေးနဲ့ပတ်သက်ပြီးတော့တက်နိုင်သလောက်ပံ့ပိုးပေးကြဖို့လဲမယ်ရတနာကတိုက်တွန်းมาတယ်ကိုစားမဲ့တောင်းမဲ့ဇရိတ်သုံးမဲ့ကိုဖြုံးမဲ့အပူသုံးမဲ့ဇရိတ်ကိုလျှော့ပြီးတော့ကလေးရဲ့ပညာရည်လေးကိုအားပေးစီခြင်းပါတယ်ကိုရှာတဲ့ဝင်ငွေကိုချင့်ချိန်ပြီးတော့မှဟိုပညာရည်အတွက်ပို့ပြီးတော့သုံးစီခြင်းနဲ့ပေါ့နော်အဲအဲ့လိုမျိုးသုံးလာနိုင်လို့ရှိရင်တော့ကိုကလေးရလေသူများနိုင်ငံမှာသူများလူမျိုးတွေကြားမှာပို့ပြီးတော့အယောင်ထွက်မယ်လို့တော့ကျွန်မထင်ပါတယ်မတ်တင်းတီရီဆန်ကိုမြန်မာပြည်နဲ့မြန်မာစစ်တပ်အကြောင်းမေးကြည့်တဲ့အခါမှာတော့မြန်မာပြည်သူတွေစပေးဆောင်ဘဝကလွတ်ဖို့ဆူတောင်းနေတယ်လို့သူကပြောပါတယ်ရှင်ဒီတစ်ပတ်အတွက် RFA ဟိယန်အောင်အစီအစဉ်ကိုဒီမှာပဲရန်နာပြစေဒီအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲကနေ4နာရီအထိထိုင်းကွန်ဆက်သွယ်ရေးဂျိုရူးကနေဖမ်းယူကြည့်ရှုနိုင်တယ်လို့ RFA YouTube နဲ့ Facebook စာမျက်နှာတွေမှာလည်းတစ်ချိန်တည်းတစ်ပြိုင်တည်းထုတ်လွှင့်နေပါတယ် RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားတွေအားလုံးဘေးပေါင်းကနေကင်းဝေးကြပါစေခင်ဗျာ